ဝေဒလာတော်မင်းကြနဲ့တို့ရရဲ့လေးတော်မင်းကြဤတော်တော်ပြင်းများခဲလို့တစ်ဖြစ်သွေးကြောင်စင်ကဘုဒ္ဓဝါဒနဲ့ကဘာမှမဟုတ်ဤပြဝေစေပါလူလူညာညာနဲ့ရာရာယုံကြည်စရာတွေနဲ့လာမြဲငါအတွေ့တွေချဲကငေးနေခဲ့မတွေ့တာရေးတွေနဲ့ကွာဝေးနေလဲရှောက်လေခဲ့ကြတာတွေငါတစ်ခါလင်းနေရာတွေတွေ့နေ ဒင်ကလို့တော့ပြောတာပဲဒါပေမဲ့ကြာမှာပဲဒင်ကခဏတော့ဆောင်ပေါ့ငါလည်းပြန်လာမှာပဲချိန်တစ်ခါတတိယပေမဲ့ဘလို့ငါလာရမလဲဟာအိမ်ကလူကြီးတွေတီးမပိုးတော့ကြာကြာကွဲမှာဘုံမလဲချိန်မအိမ်ရန်တပေါက်ဖွားထက်မှာလို့ငိုပါနဲ့ဘူတာနဲ့ချိန်တွေတော့ပို့ထက်ကြလို့တက်တာလို့ခဏတာခွဲခွာခြင်းငိုရမှာခဲတဲ့ထွက်လာလို့ရတာနဲ့ငါအိမ်ကိုပြန်လာခဲ့မယ်